ဟေးယောအားလုံးပဲမင်္ဂလာပါကဲကျွန်တော်တို့ဒီနေ့တော့မေလ၄ရက်နေ့မနေ့ပိုင်းအထူးသတင်းများကိုလူရင်းတူရှင်းတိဆက်တော့မှာဖြစ်ပါတယ်ပြီးမှနောက်ဗီဒီယိုလေးတွေလည်းကြည့်ရမှာဖြစ်ပါတယ်ဒါဆိုရင်တော့စကြရအောင်ရန်ကုန်မြို့မင်္ဂလာတုံးစီတက်စကန်ဂိတ်ကိုပင်းအားမိမိုင်းဖြင့်ဖောက်ခွဲတိုက်ခိုက်တယ်လို့သိရှိရပါတယ်ထိခိုက်ဒေဆုံးသူအတိအကျမသိရရှိသေးပါဘူးခေါင်းလိုက်တဲ့တတင်းနောက်တတင်းမကွေးတိုင်းရေချူမြို့နယ်တွေစစ်ကြဲကောက်ပြီးပြန်လာသည့်စစ်သားများနဲ့စစ်ကြောင်းကိုမိုင်းဆွေးတိုက်ခိုက်ကစစ်ခွေးနှစ်ကောင်ဒေဆုံးသည်ဟုသိရှိရပါတယ်ခေါင်းလိုက်တဲ့တတင်းနောက်တတင်းတနင်္သာရီတိုင်းထွေမြုံနယ်တွင်စစ်တပ်စစ်ကြောင်းကိုနှစ်ကြိမ်ကြားဖြတ်တိုက်ခိုက်ကစစ်ခွေးခုနှစ်ကောင်တိုက်ဆုံသည်ဟုသိရှိရပါသည်။ကောင်းလိုက်တဲ့တဲ့နောက်တဲ့မကွေတိုင်းမင်းလှနဲ့မင်းတုံနေဆက်တွင်တိုက်ပွဲဖြစ်ပွားပြီးစစ်ခွေးဖက်မှနှစ်ကောင်တိုက်ဆုံကထိခိုက်ဒဏ်ရာရရှိသူများပြားတယ်လို့သိရှိရပါသည်။ကောင်းလိုက်တဲ့တဲ့နောက်တဲ့ဒီချနာထောင်တော့တအားကောင်းတဲ့တင်ဖြစ်ပါသည်။စစ်မှန်သောပြည်ထောင်စုဒီမိုကရေစီရရှိရေးစပွေးတိုင်းတွင်အပြည့်ရှာရန်နီလာမရှိတော့ရွဲ့စစ်ကောင်စီကိုတိုက်ခိုက်ရန်ဆုံးဖြတ်လိုက်ကြောင်းရှမ်းပြည်တူတက်ရေးပါတီရှမ်းပြည်တက်မတော် SSPP SSAA မှဒုတိယဥက္ကဋ္ဌဘူမူကြီးစစ်ခွန်းဆိုင်ကတရားဝင်ကြေညာလိုက်ပါတယ် SSPP နဲ့ SSAA welcome ပါလို့နော်ကျွန်တော်တို့စစ်ခွေးတွေကိုခြေမုံကြရအောင်ကွာဆုံးထိကွာတာကောင်းတဲ့တတိမဲကွာနော်တမင်ချင်းတော့ကဲကောင်းလိုက်တဲ့တတင်းနောက်တတင်းကရင်ပြည်နယ်ဂျိုင်းစိတ်ကြီးမြုပ်နယ်ခလာရ284စီတန်တောင်စွမ်းစစ်စခန်းကိုတော်လှန်ရေးတပ်များကတိုက်ခိုက်သိမ်းပိတ်ကစစ်ခွေးဖက်မှစစ်ခွေး26ကောင်တိုက်ဆုံးပြီးလက်နက်40ကျော်နဲ့ခေရများဒင်းစီရရှိတယ်လို့သိရှိရပါတယ်ဒါကတော့မနေ့ကကျွန်တော်ပြောထားတဲ့ဘူအေးဆေးဝါအဖွဲ့တွေကတင်ထားတဲ့စခန်းဖြစ်ပါတယ်လိုင်ယံဘက်တလီယံပေါ့နော်ကောင်းလိုက်တဲ့တတင်းနောက်တတင်းမန္တလေးတိုင်းတော်တာမြုံနယ်ရက်ကြီးရွာတွင်တက်ဆွေထားသောစစ်ကြောင်း၌ကင်ပုံကို drone ဖြင့်ဘုံကျဲထိုက်ခိုက်ကစစ်ခွေးတကောင်တိုက်ဆုံသည်ဟုသိရှိရပါသည်။ကောင်းလိုက်တဲ့တတင်းနောက်တတင်းစကိုင်းတိုင်းရေဦးမြို့ပေါ်တွင်စစ်တပ်က9ရက်ဆက်တိုက်ပေါ်တာဆွေးမှုကြောင့်ပြည်သူ50ကျော်ဖမ်းဆီးခံရပြီးခြေရွာများအထိစစ်ကြောင်းထူပေါ်တာဆွေးနေတယ်လို့သိရှိရပါသည်။တုံငချင်းတို့တတိထားကြပါနော်။ပေါ်တာဆွေးမှုတွေတအားများနေလို့နော်။နောက်တတင်းတနင်္သာရီတိုင်းလောင်လုံမြို့မှထွက်လာသောစစ်ကြောင်းနှင့် PDF တပ်ဖွဲ့များတိုက်ပွဲဖြစ်ပွားပြီးစစ်ခွေးဖက်မှအရာရှိတကောင်အပါအဝင်နှစ်ကောင်တိုက်ဆုံသည်ဟုသိရှိရပါသည်။ကောင်းလိုက်တဲ့တင်းနောက်တင်းပခုတိုင်းပေါင်တီတွေတစ်ပုတ်တာဝတိုင်အထိုင်စခန်းမှထွက်လာသောစစ်ခွေးများကိုမိုင်းဆွေးတိုက်ခိုက်ကစစ်ခွေးသုံးကောင်တိုက်ဆုံသည်ဟုသိရှိရပါသည်။ကောင်းလိုက်တဲ့တင်းနောက်တင်းပခုတိုင်းအုပ်ဖူတွေစစ်မှုထမ်းဥပဒေဖြင့်လူငယ်များကိုစစ်သားအဖြစ်စုဆောင်းနေသောမြို့ဆိုတီခေါင်းဆောင်ယာအိမ်မှုမိအောင်ပြစ်ခတ်ခံရပြီးတေဆုံးသည်ဟုသိရှိရပါသည်။ကောင်းလိုက်တဲ့တင်းနောက်တင်းမကွေတိုင်းပခုကူမြို့နယ်ကမတ်နေမီရေစကမတ်ရေဒုတက်ချက်နန္ဒကျော်လက်နက်ခေရများနဲ့အတူအလင်းဝင်တစ်ဖြစ်ငွေကျပ်သိန်း50ချီမိတယ်လို့သိရှိရပါသည်။ကောင်းလိုက်တဲ့တင်းနောက်တင်းမလေးတိုင်းမင်းချန်တွေညအချင်းမိပြက်ရွဲ့အပင်ထွက်ခိုင်းနေသောပြည်သူများကိုတန်းစီပါရိုက်ခဲ့သူပြည်သူနေအိမ်များကိုဖောက်ထွန်းလို့ရမိရှုခဲ့သူမျိုးစိုးထိလူမိုက်ထွန်းထွန်းဝင်းပြီးခက်ခါရပြီးဒေဆုံးသည်ဟုသိရှိရပါတယ်လူမိုက်တွေပါညာလာမလို့နဲ့အခုခက်မှာနော်ဖြစ်တဲ့တွေအတကုံရှော့ပစ်မှာနားလေကြလာခွေးသားများကောင်းလိုက်တဲ့တတင်းနောက်တတင်းမြန်မာနိုင်ငံတဝက်နန်စီဒီယန်ဝန်ထမ်းများအနက်မှပြည်သူစစ်မှုထမ်းဥပဒေဖြင့်ပထမဦးဆုံးစစ်မှုထမ်းချမိဝန်ထမ်းစီရင်ကိုစစ်ကောင်စီကစတင်ကောက်ခံနေကြောင်းသိရှိရပါတယ်။ကောင်းလိုက်တဲ့တည်င်းခံကြပေါ့ခံကြပေါ့ကိုတော့ခံကြပေါ့နောက်တည်င်းကဘာတည်င်းလွတ်လပ်ခွင့်အစိုးရဆုံးစေနိုင်ငံစီရင်တွေမြန်မာနိုင်ငံပါဝင်တယ်လို့သိရှိရပါတယ်။ဖြစ်မှာပေါ့အဘအောက်ချောင်းရင်ဒီထက်ပူဆုံးမှပထမဆုံးဖြစ်သွားမှာနောက်တည်င်းရန်ကုန်တိုင်းတကုံစိတ်ကမ်းမြုံနယ်69ရပ်ကွက်တွင်စစ်ကောင်စီကအောက်ချောက်ရေးမှုရာအိမ်မှုများကဥဆောင်ရွက်အသက်18နှစ်ပြည့်သည့်အမျိုးသမီးများအထေ6လောက်ငန်းတွင်အလောက်ရမည်ဟုဆိုကစစ်မှုထမ်းရန်လင်းလေခေါ်ယူနေကြောင်းသိရှိရပါသည်တတိထားကြပါမြို့ပေါ်မှာရှိတဲ့တုံငင်ချင်းတွင်အောက်တန်းကြတဲ့စစ်ခွေးနီးပညာတွေကိုတတိထားကြပါလို့ပြောချင်ပါတယ်မေလ4ရက်နေ့မနေ့ပိုင်းအထူးတင်ကတော့ဒီလောက်ပါပဲဒါဆိုရင်တော့နောက်တင်မင်္ဂလာပါရှင်တငယ်ကြီးနောင်နဲ့မြောက်ဒီဘက်ကိုစစ်ကူလာနေတဲ့အောင်စရအမိနဲ့စစ်ကူစစ်ကြောင်းတွေဟာဒေါနာတံပေါ်မှာတော်လည်ရေးအင်အားစုတွေနဲ့နေစဉ်လိုလိုထိပ်တွေ့တိုက်ပွဲတွေဖြစ်ပွားနေပါတယ်။အာရှလမ်းမကြီးအတိုင်းချီတက်လာတဲ့စစ်ကူစစ်ကြောင်းတွေဟာ
ဇာပြတိုက်ခိုက်မှုတွေကြောင့်ရှင်မလို့နိုင်မဲ့ဒေါနာတောင်စိုးကိုခွေပတ်ချီတက်ခဲ့ရတယ်လို့လည်းသိရှိရပါတယ်။လက်ရှိမှာစစ်ကူစစ်ကြောင်းတွေဟာတောတော်ရေကုံဝင်းကျင်မှာရောက်ရှိနေတာဖြစ်ပြီးတော့နေ့စဉ်တိုက်ခိုက်ခံနေရတဲ့အတွက်လမ်းကြောင်းအဆုံကနေတော်တော်ချီတက်ဖို့စူးစမ်းနေကြတယ်လို့လည်းသိရှိရပါတယ်။တော်လည်းရင်အားစုတွေရဲ့တိုက်ခိုက်မှုကြောင့်ထိခိုက်ဒိဆုံးသွားခဲ့တဲ့အလောင်းတွေထဲမှာတက်မငငါလောက်ခံတက်တွေကများတယ်လို့လည်းသိရှိရပါတယ်။တမငါငါဟာရမခရဲ့တစ်တုံများမိကုံစစ်စီမှာလဲအထက်ကြာဆုံးများခဲ့တဲ့တမတစ်ခုဖြစ်ပါတယ်။အောင်စရာစီမံချက်စစ်ကူစစ်ကြောင်းမှာပါဝင်နေတဲ့စစ်သားတွေနဲ့နောက်တန်းမှာကြန့်ရှိနေကြတဲ့မိသားစုဝင်တွေအနေနဲ့ပြည်သူရင်ကုန်ကိုဖိုလုံနိုင်ဖို့ချိတ်ဆက်နိုင်အောင်ပြည်သူရင်ကုန်နဲ့ပြည်သူပန်းနိုင်ဖွဲ့ကဖိတ်ခေါ်ထားပါတယ်ရှင်။ Okay okay အမှတ်44ချိန်မြန်တမဌာနချုပ်ရဲ့တမ္မာမူရာတို့ဟာအာနာသိမ့်ပြီးခဲ့တဲ့ကာလတွေအတွင်းမှာ6ရောက်မြောက်ထိပြောင်းလဲခဲ့ပါတယ်။6ရောက်မြောက်အာနာသိမ့်ပြီးခါစားကတမ္မာ44ရဲ့တမ္မာမူဟာဘုံမှုချုပ်မင်းမင်းဆို DSC 38ဖြစ်ပါတယ်။အဲ့ဒီနှစ်ဩဂုတ်လမှာပဲဘုံမှုချုပ်တင်မိုးနိုင်နဲ့ပြောင်းလဲခန့်အပ်ခဲ့ပါတယ်။2022ခုနှစ်အောက်တိုဘာလမှာတော့ဘုံမှုချုပ်ဝင်းနောင်ဆိုနဲ့စားထိုးခန့်အပ်ခဲ့ပါတယ်။စစ်စီရေးမှာအခြေအနေမကောင်းတာကြောင့်2024ခုနှစ်ဇန်နဝါရီလမှာ KNU တမ္မာ9နေမြေတဲကဖာပုံဖြူဟာမှုဖြစ်တဲ့ဘုံမူကြီးအင်းမင်းအောင်ကိုအစားထိုးခန့်အပ်ပြန်ပါတယ်။ဘုံမူကြီးအင်းမင်းအောင်ဟာဖာပုံဘက်မှာတိုက်ပွဲအခြေအနေတွေပြင်းထန်နေတာကြောင့်ဖာပုံကနေတိုင်းစစ်ဌာနချုပ်ရှိရာမော်လမြိုင်ကိုရဟတ်ရင်နဲ့လိုက်ပါခဲ့ရတာပါ။တော်လရေးအင်အားစုတွေကကော့ဂရိတ်တင်ငဲညီနောင်လမ်းကြောင်းကိုထိန်းချုပ်ထားတဲ့အတွက်တင်ငဲညီနောင်ကိုရဟတ်ရင်နဲ့အလားမှာရဟတ်ရင်ပြတ်ကျခဲ့တာပါ။ဒါကြောင့်ကြိုင်းစိတ်ကြီးဘက်မှာစစ်စီတာဝန်ထမ်းဆောင်နေတဲ့စကကဆက်သုံးဟာဒူးစကကခါမှုဘုံမူကြီးစုံမင်းထက်ကိုဖေဖော်ဝါရီလ10ရက်နေ့မှာချက်ချင်းအစားထိုးခန့်အပ်ခဲ့ပါတယ်။အေဗီလာ10ရက်နေ့မှာတော့မြောက်ဒီမြို့မှာရှိတဲ့ခလာရ295ကနေစုတ်ခွာထွက်ပြေးခဲ့ရတဲ့တမ44တမမှုကိုတော်လရေးအင်အားစုတွေကမြောက်ဒီမြို့ကနေယာယီစုတ်ခွာသွားလို့စီရင်ချင်နေငြိမ်သက်နေတဲ့အပေါ်တက်လော်ဘီတွေကစစ်သူကြီးတပွဲဝိုင်းဝန်းချီကျူးခဲ့ကြပါသေးတယ်။ချီကျူးတာကိုမခံနိုင်တာပဲလား။တက်ချုပ်ကြီးကအချစ်လွန်တာပဲလားသိချာမသိပေမဲ့ဘုံမူကြီးစုံမင်းထက်ဟာဘုံမူချုပ်အပွင့်မတင်ခင်မှာပဲအနာပေးခံလိုက်ရပါတယ်။သူ့နေရာကိုတမမူအသည့်ဖြစ်ဘုံမူကြီးညီညီဦး DSA 41ကိုခန့်အပ်ထားတယ်လို့သိရှိရပါတယ်။စူပေးတာနောက်ကျပြီမဲ့ဒဏ်ပေးတာစောတဲ့မြမတက်ဘော်တို့ဒါဟာထူးခြားတဲ့ဖြစ်စဉ်မဟုတ်ဘူးဆိုတာကိုပတ်သက်ပူတဲ့သူအားလုံးအသိပဲဖြစ်ပါတယ်ရှင်။ကောင်းလိုက်တဲ့သတင်းတွေကွာ။ကျွန်တော်ဗီဒီယိုတောင်စွန်းစကန်တင်းတိတ်ပွေလှုပ်ရှားမှုဝေးစေဝဲပါတွေလောက်နေတာလဲတစ်ချက်လောက်ကြည့်ကြအောင်။ဘူကြီးတန်းစင်ဝင်ဘူကြီးတန်းစင်ဝင်ကြားရလားခင်ဗျာကြားရလားခင်ဗျာမှန်ကြည့်ကဲဘူကြီးတို့အချိန်ပေးမယ်နည်းနည်းစဉ်းစားပေးပါနော်ကျွန်တော်တို့ပြည်သူလူထုရဲ့ဒေါ်လာရေးဘက်တော်သားတွေနဲ့ပူပေါင်းမလားဒါမှမဟုတ်ဘူးဆိုရင်စီအန်နာစီတစုအတွက်နဲ့အသက်ကိုပေးဆက်သွားမလားနော်ကျွန်တော်တို့အချိန်နည်းနည်းလေးတူတူလေးအတွက်မှာကျွန်တော်တို့နည်းနည်းလေးဘိုးစားစကားပြောမယ်နော်အထက်မှာရှိတဲ့ဒီဒေါ်လာရေးရေးပေါ်ရရောဒီလိုစီဘူကြီးရောနည်းနည်းအချိန်မီသေးတယ်နော်ကျွန်တော်တို့တက်လုံးပြီဆိုလို့စီတော့အဲ့မှာစခန်းထဲမှာရောက်မှတက်လို့တဲ့အချိန်မှာတော့ကျွန်တော်တို့ကတော့ဟိုမော်ဖြူမော်မဲရတော့မသိတော့ဘူးတော့ကျွန်တော်တို့ကကျွန်တော်တို့အချိန်ပြီးတဲ့အချိန်မှာကျွန်တော်တို့ဆက်သွယ်မှုလုပ်ပါကျွန်တော်တို့ကြိုဆိုပါမယ်နော်ဒီလိုစီလည်းနည်းနည်းထွေးနဲ့ကျွန်တော်တို့ထားပေးပါမယ်ကျွန်တော်တို့ဂရိဝင်ခဲ့တယ်နော်အခုစကားပြောနေတာကျွန်တော်ပဲနော်ကျွန်တော်ကိုယ်ရဲ့ဈေးဝါပဲနော်အခုမှရောက်လာရတော့ပြင်ပန်းချွေးလို့တော့မှမတော့ရသေးဘူးနော်ဒီမှာဘူကြီးနဲ့စကားပြောချင်လို့နော်ဘူကြီးတက်စဉ်ဝင်ဘူကြီးတက်စဉ်ဝင်နည်းနည်းစဉ်းစားမယ်နော်ဘလို့ဆက်ပြီးတော့ဆုံးဖြတ်မှလဲကျွန်တော်တို့ ਨੇ ပူပေါင်းပြီးတော့ဒီဆရာနာစင်ကိုပြန်ပြီးတော့တော်လမ်းမလားဒါမှမဟုတ်ဘူးဆိုလို့ရှိရင်လက်နဲ့ချအလင်းဝင်မလားအဲဒါမှမဟုတ်ဘူးဆိုလို့ရှိရင်ဒေါ်လာရေးတသားတွေကလုံးသွင်းပြီးတော့တက်သွားတဲ့ခါကျမှအဲ့ဒီအချိန်ကာလမှာမိမယ်ဆိုလို့ရှိရင်တော့ကျွန်တော်တို့ကတော့စစ်သွောပဲဆိုတာမရှိတော့ဘူးနော်ဒီအချိန်မှာကျွန်တော်တို့စကားကြိုပြောရတာနော်ဘလို့ဆက်ပြီးစဉ်းစားမလဲကျွန်တော်တို့အချိန်နိုင်ဝက်ပြီးပါမယ်နော်တကယ်လို့ကျွန်တော်တို့ချက်ဆက်မှုလုပ်ခြင်းကျွန်တော်တို့လို့ရှိရင်အဲ့ဒီဘူကြီးတို့ရဲ့အနာပပတ်လည်းမှာဒေါ်လာရဲ့တသားတဲ့ဘလို့ဝိုင်းချလိုက်ပြီးတော့အဲတကယ်လို့ဟိုးစားတဲ့သူလို့ရှိရင်ကျွန်တော်တို့ရဲ့ဘူကြီးတို့ရဲ့အဲ့ဒီစက်နာဘောက်ကိုခေါ်ပြလိုက်ပါကျွန်တော်တို့ကဒီမှာနေခဲ့ပြီးတော့အမှစကားချက်ဆက်မှုလုပ်ပြီးတော့ပြောပါမယ်နော်ဘလို့ဆက်ပြီးတော့စဉ်းစားပြီးတော့လုပ်မယ်နည်းနည်းစဉ်းစားလိုက်နော်ဘူကြီးကျွန်တော်တို့ကဒေါ်လာရဲ့ထဲမှာအခုကတော်ဒီတမတော်သားတွေအားလုံးရရှိခဲ့တော့မှကျွန်တော်တို့ကနုံနုံထွေးထွေးလုံလုံလေးတို့နဲ့ကျွန်တော်တို့ထားပြီးရှိတဲ့ဟိုအလစ်ထုံးစံတွေရှိတယ်နော်ဒီလိုရှိရင်လည်းကျွန်တော်တို့ချောင်းလုံးပတ်တိုက်ပွဲကကြုံလုံခဲ့တဲ့အရာမျိုးကိုယူလို့တွေ့တယ်ဟုတ်လားအဲဘယ်နှယောက်ပဲရရကျွန်တော်တို့ကတို့ရဲ့ဟိုလုံကြုံမှုနဲ့နုံထွေးတဲ့နေရာနဲ့အလို့အကန်နဲ့နော်အေးစစ်စစ်နေနေကိုကျွန်တော်တို့တာဝန်ယူပြီးတော့လှုပ်ဆောင်ပေးတာဖြစ်တယ်အဲဒီ
ဒီနေမိမှာပဲဟိုးစားကိုလိုကွေးယူမလားဒါမှမဟုတ်ဘူးဆိုရယ်သွားကြည့်တဲ့ဟိုနိုင်ငံကူးကြည့်လားဆိုလို့ရှိရင်ကျွန်တော်တို့အရာအလုံးကိုလက်ခံရဲဟိုးစားပြီးတော့ကြိုးစားပြီးတော့လုပ်ပေးပါမယ်နော်ဒီအချိန်မှာဘိုးကြီးကလို့ဆက်ပြီးဆုံးဖြတ်မလဲဆိုတာဘိုးကြီးနည်းနည်းကျွန်တော်တို့ချိတ်ဆက်မှုလုပ်ပေးပါနော်အနည်းကမှအလုံးတော်လိုက်တက်သားတွေကဝိုင်းလိုက်ပြီးတော့အဲ့ဒါကျွန်တော်တို့ကအခုမှအချိန်တိုင်းရွေးပေးမယ်အလုံးရဲ့ဆောဆောမတရားဆရာကြီးပါကြောက်ရှည်လေးလေဟာကတော့နောက်တော့ချိန်ကုန်လို့เนาะဟုတ်တယ်ချိန်ကုန်လို့ကျွန်တော်လာခဲ့တယ်တောင်းမှမသေးပါဘူးဗါလဲဗါလဲဗါလဲဘသူစောက်ခလေးနဲ့ကောင်လေးလာခဲ့တယ်စိတ်ခေါ်တက်တော့မှမနစ်ကတော့ကျွန်တော်ဒီနေ့မှလာတော့မအားလို့တဲ့မှာဒီလာရလောင်းမဲ့ကြာဘူးဟေးပြီးတော့ချိန်မကောင်းဒါပြောကိုဖို့ပါကြောက်ရှည်လေပုံမဲ့စုံမဲ့ကွာဟဲ့ဒါကဘွဲပြီးတော့ဘွဲစီဒီဝင်နေတာဟာဘွဲစီမဆဲနေဘွဲစီကုန်နေတော့ဘွဲစီဝတ်သားရေဟာဘွဲစီဝတ်သားရေနော်ကိုတော့လာစင်မခေါ်တဲ့အဖေမလားသားပဲလာသေးတယ်နော်ရေးနေတော့အဖေလာကိုရှိုးမယ်အဖေလာအဖေလာပါလဲအဖေလာရေးကိုရှိုးမယ်ဒီလိုသားဘောပေါ့အေးအကျော်တော့သွားစင်မခေါ်တဲ့ကျော်သွားစေခေါ်တော့သွားပြီးနေဘွားတော့ပြီးအဲကိုကြီးပါပြောစီလာကိုကိုစိတ်ခေါ်တယ်လူအစိဝါစိတ်ခေါ်တာအဲ့တော့ဟိုမှာခုနကမနေ့ကတော့ RPG တီးပြီးတော့မောက်သွားပြီးတာကြီးကြီးလိုက်ပြရတယ်ဘယ်လိုပြလားစိတ်ခေါ်တာတစ်ချောင်းနဲ့တစ်ဖက်နဲ့မလို့နှစ်ဖက်ပဲကြောင်းပါစိတ်ခေါ်တယ်ဗါလဲအခုဗါလဲစိတ်ခေါ်တဲ့လူကတဲ့ဟုတ်မလားဘယ်သူကပြေးနေပြီတန်းနေဟဲ့ဟုတ်ကဲ့ဒါတော့တော်လေးတော်လေးတောင်ဆွန်းလာတောင်ဆွန်းခံပေါ့နော်အလန်ထူပြီပေါ့အဲအဲ့ဒါပဲစစ်ခွေတွေဒါပဲလေတော်တော်နရီယာခိကတုကိအဲ့ဒါပဲလေတွေ့ကြလားစစ်ခွေတွေတလိုင်းပြီးတလိုင်းလာတော့မယ်နော်စစ်ခွေတွေတတိတာချာမြန်ဆုံးလေးဝင်ကြကဲနောက်ဗီဒီယိုမိမိုကွန်မိုမျိုးသိန်းတိုက်ပွဲနဲ့ဆက်ဆက်တဲ့ကျွန်တော်တို့စီရေးသတင်းတွေကိုပြောမှာဖြစ်ပါတယ်ကျွန်တော်တို့စစ်ကောင်စီဟာငါမတည်တရွေ့ငါစကမ်းမချစီရဘူးဆိုတော့မဆုတ်တန်းခံစစ်ဆိုတော့ဒီစစ်ကောင်စီစစ်တပ်ကိုကျွန်တော်တို့ဘယ်လိုတိုက်ခိုက်သိမ်းပတ်အနိုင်ယူခဲ့တယ်ဆိုတာကိုမိဘပြည်သူများကိုကျွန်တော်တို့ကလက်တွေ့လက်ကာရကျွန်တော်တို့နိုင်စာဌာနချုပ်ဦးမှာရှိတဲ့စင်ဘုံမြို့ဦးမှာရှိတဲ့စခန်းပေါင်းများစွာကိုတိုက်ခိုက်သိမ်းပတ်ပြီးမှစီရေးသတင်းတွေကိုကျွန်တော်တို့မျှဝေရခြင်းဖြစ်တယ်ကျွန်တော်တို့ဟာအခုလက်ရှိနေဦးတော်လန်ကြီးစတင်ပေါ်ပေါက်လာခဲ့ရဒီတော်လန်ကြီးမှာပေါ်ပေါက်ကြတော့အတီးတီးတော့မိဘပြည်သူညီကိုမောင်နှမများနဲ့ကျွန်တော်တို့ဒေါ်လာရေးမှာတိုက်ပွဲဝင်ကြတော့ရဲဘော်ရဲမေစစ်တီအားလုံးနဲ့အတူဒီဒေါ်လာရေးကိုရွရွချွန်ချွန်ကျွန်တော်တို့အောင်မြင်အောင်ဆင်နွှဲလာခဲ့ကြတာဖြစ်တယ်အဲ့ဒီတော့ကျွန်တော်တို့ထပ်မံပြောချင်တာမိဘပြည်သူများအနေနဲ့ကျွန်တော်တို့ဒီလိုအောင်မြင်မှုတွေရအောင်ဘလောက်ပေးဆက်ခဲ့ရတယ်ကျွန်တော်တို့ဒေါ်လာရေးရဲဘော်တွေဒေါ်လာရေးတပ်တွေအားလုံးကဘလောက်ကျွန်တော်တို့စူးစမ်းခဲ့ရတယ်ဆိုတာကိုလည်းမိဘပြည်သူများကိုလည်းကျွန်တော်တို့မျှဝေကျွန်တော်တို့ကတဲ့ရင်စကားပါအရင်ဖြစ်တယ်အဲ့တော့ကျွန်တော်တို့စူးစမ်းနေတယ်စူးစမ်းမှုနဲ့အတူကျွန်တော်တို့အောင်မြင်မှုတွေလည်းရရှိနေတယ်ဒါမိဘပြည်သူများအနေနဲ့လက်ရှိစစ်ကောင်စီမှဝါရဖြန့်လူမျိုးရေးမိုင်းဘာသာရေးမိုင်းတွေးခွဲသက်ရှုံမှုတွေကိုဒီအချိန်ဟာကျွန်တော်တို့ထူးထရီထားရမယ်အချိန်ဒီတရက်ကိုကျွန်တော်တို့ကြုံတွေ့နေရပြီဘာဖြစ်လို့လဲဆိုတော့စစ်ကောင်စီရဲ့ဝါရမိုင်းတွေလူမျိုးရေးမိုင်းတွေဘာသာရေးမိုင်းတွေဟာကျွန်တော်တို့ဒီစစ်ပွဲကာလဖြစ်လာခဲ့တဲ့တိုင်းသားရင်းနဲ့စစ်တိုက်လာခဲ့တဲ့တခြားလုံးမှာဒိုင်းနိုင်းတော်လာရေးတက်တင်နဲ့ကျွန်တော်တို့တောင်နှမ်းမြေပြန်ဗမာတွေနဲ့တွေးခွဲတက်ရှုံမှုတွေဟာလည်းကျွန်တော်တို့အမျိုးမျိုးကြုံတွေ့ခဲ့ရပြီးဒါတွေကိုလည်းကျွန်တော်တို့ပြည်သူတွေနားလည်သိတတ်လိမ့်မယ်လို့လည်းကျွန်တော်မျှော်လင့်ခဲ့တယ်လို့လည်းအားလုံးဟာတစုတစည်းတဲ့ဒီတော်လာရေးမှာပါဝင်ခဲ့ကြပြီအဲ့တော့ကျွန်တော်တို့ဘလို့ရှစ်ဆက်ပြီးမှကျွန်တော်တို့မိဘပြည်သူများနဲ့အတူနော်ဒီတော်လာရေးကိုကြီးထက်မကကျွန်တော်တို့စစ်အာဏာရှင်ကိုကျူပင်ခုတ်ကျုံ့ပါမကြကျွန်တော်တို့တိုက်ပွဲဝင်နိုင်မလဲဝင်နိုင်အောင်လဲကျွန်တော်တို့စုစုစည်းစည်းနဲ့ယုံကြည်မှုရှိရှိနဲ့ကျွန်တော်တို့ပေါင်းစည်းပြီးသွားမှရမယ်ဆိုတာကိုလည်းကျွန်တော်တို့ထပ်မံပြောပြရစီလို့ကျွန်တော်တို့ဆိုလိုချင်တယ်အခုကျွန်တော်တို့ဒါသိထားတဲ့အတိုင်းပဲဒီစစ်ကောင်စီရဲ့ဝါရပဲဘလောက်ပဲဖြန့်ဖြန့်ဘလောက်ပဲလူမျိုးရေးမိုင်းတိုက်တိုက်ဘာသာရေးမိုင်းတိုက်တိုက်ကျွန်တော်တို့တိုက်လိုက်တဲ့တိုက်ပွဲတိုင်းဟာအခုဒီလိုစခန်းတွေကိုကျွန်တော်တို့သိမ်းနိုင်နေဆိုတာဟာကျွန်တော်တို့အခုလက်ရှိဒေါ်လာရင်းအင်အားစုရဲ့လှုပ်ဆောင်ကြဘလောက်ကောင်းမလဲဆိုရင်နေရအတိအမှကျွန်တော်တို့ချင်းစုံနဲ့ကျွန်တော်တို့မြို့သိမ်းတိုက်ပွဲတွေခုလက်ရှိဒီနေ့မှာတက်ခဲ့ပြီကျွန်တော်တို့ကချင်ပြည်နယ်ဆိုရင်လည်းစင်ဘုံမြို့အနီးတစ်ဝိုက်မှာရှိတဲ့စခန်းပေါင်းများစွာကိုထိန်းချုပ်ပြီးစင်ဘုံမြို့ပါကျွန်တော်တို့ကသိမ်းပတ်ရရှိထားပြီးဖြစ်တယ်ကျွန်တော်တို့လွယ်ကျဲစင်ဘုံကျွန်တော်တို့သိမ်းထားပြီးအခုလာမယ်ကျွန်တော်တို့မိုးမောက်ဝိုင်းမောက်ကျွန်တော်တို့ဗမော်ယချင်းနာဒါတွေကိုသိမ်းပတ်နေအောင်ဆက်လက်စူးစမ်းပြီးမှကျွန်တော်တို့ကချင်ပြည်နယ်စစ်ဌာနချုပ်ဒီမြောက်ပိုင်းတိုင်းစစ်ဌာနချုပ်ကိုကျွန်တော်တို့အောင်မြင်မှုတစ်ခုရအောင်ကျွန်တော်စီစီလုံးလုံးနဲ့တိုက်ပွဲဝင်နေပါတယ်လို့ကျွန်တော်တို့မြို့ကပြည်သူများ
ကောင်းလိုက်တဲ့တရင်တွေကမင်းပင်ကမင်းမကွန်ပျူတာရဲ့တရင်တွေကိုကျွန်တော်မကြာခဏတင်ဆက်သွားတော့မှာဖြစ်ပါတယ်။ဘာဖြစ်လို့လဲဆိုတော့ပီတူတွေတိစီယာများကြည့်ရှိတာပေါ့နော်။အဲဒါကြောင့်တရင်တွေကြားရတာအားရမယ်ထင်ပါတယ်။ဟုတ်ကဲ့ပါကျွန်တော်ဗီဒီယိုကိုအမေရာအားပေးနေတဲ့သူငယ်ချင်းတွေအားလုံးကျေးဇူးများကြည့်တင်ပါတယ်အချင်းပေးပြီးကြည့်ရှုတဲ့အတွက်လည်းကျေးဇူးများကြည့်တင်ပါတယ် Like Subscribe ပေးဖို့တော့မမေ့ကြပါနဲ့နော်ကျေးဇူးများကြည့်တင်ပါတယ် I love you all God bless you all